ဓမ္မဝိဟာရီဆရာတော်ရှင်ညာနရေးသားတဲ့ဖျားစာအုပ်အပိုင်းလေးတန်တရာတိတာယုံမားပြောက်ဒီလိုအညစ်အကြေးလေပတ်မှုတန်တရာရဲ့အစိတ်အပိုင်းတွေကိုသိပြီဆိုတော့ဒီအညစ်အကြေးတွေဟာနှက်ကြောင်လားဓာတ်ကြောင်လားနှက်ခတ်ကြောင်လားရှေးကကြောင်လားအစစအရေးတွေဖြစ်တဲ့စကင်ကားလို့ခေါ်တဲ့ယုံမားမျိုးမျိုးတွေဝင်မရတော့ပြီပေါ့ယုံမားတွေမဝင်အောင်လုပ်နိုင်တာဟာအညစ်အကြေးတွေကိုဘာကြောင့်ဖြစ်တယ်ဘယ်လိုအကျိုးကိုပွားတယ်အဲ့ဒီအကျိုးကအကြောင်းကိုဘယ်လိုဖြစ်အောင်ဆိုတာကိုအမှန်မြင်လို့ဖြစ်တယ်ဒီသမာဓတနာမျိုးမဖြစ်ရင်ဒီယုံမားကင်ခါကမပြောက်ဘူးယုံမားပြောက်ကမျက်စိပေါက်ဒီတော့ယုံမားပြောက်တာအရေးကြီးတယ်သမာဓိရဲ့အမည်တစ်မျိုးဖြစ်လို့ပဲဒီယုံမားမပြောက်ဘဲနဲ့လွတ်မြောက်မှုအတွက်ဘလောက်ကျင့်ကျင့်မလွန်မြောက်နိုင်ဘူးမျက်စိမပါဘဲလမ်းသွားသူလိုပဲဖြစ်နေမယ်လွတ်မြောက်ရာမရောက်ဘဲရောက်ချင်ရာရောက်နေမှာပဲမျက်စိလည်ရင်မပွားနဲ့ယုံမားကင်ခါကတန်းလန့်တဲ့လောဘဒေါသဆိုတာကိုပါရှားပပျောက်အောင်လုပ်သူတွေရှိကြတယ်ဒီသူတွေဟာလုပ်တဲ့အမှားတွေရောက်တာပဲသူတို့ဟာလုပ်တဲ့အမှားကိုတော့အမှားမှန်မသိကြဘူးဟုတ်လားကိုလုပ်လို့ရတာဆိုတော့မှန်တယ်လူကလည်းမထင်အောင်မတတ်နိုင်ကြဘူးပဲသူတို့ဟာမြင်မြင်သမျှကြားကြားသမျှအစစတွေအပေါ်မှာအလိုလောဘတွေမဖြစ်အောင်နဲ့အမျက်ဒေါသတွေမထားမိအောင်ကျင့်ကြမယ်ဆိုပြီးကျင့်ကြတယ်အဲ့ဒီအာယုံတွေဟာကိုယ့်အတွက်အကျိုးရှိအကျိုးမဲ့နှစ်မျိုးတွေကတစ်မျိုးမျိုးဖြစ်စေတာတွေပါတယ်ပါတယ်ဆိုပါတော့အဲ့ဒီအာယုံကိုမလိုချင်မိအောင်မဖြတ်ချင်မိအောင်ဘယ်လိုလုပ်မလဲသူ့ဘာသာသူလိုချင်ဖြတ်ချင်စိတ်ကပေါ်ပြီးသားပဲလူဟာကိုယ့်အကျိုးကိုတည်ဆောက်ရမှာမဟုတ်လားဒီတော့လေကိုအကျိုးရှိမဲ့ဟာကိုလိုချင်ရမှာပေါ့အကျိုးပြတ်မဲ့ဟာဆိုရင်ဖျက်ချင်ရမှာပေါ့ဒီစိတ်ပေါ်တာကိုယ်တိုင်ကကိုယ့်ကိစ္စကိုကိုယ်ဆောင်ရွက်တာဖြစ်တယ်မဟုတ်လားမျက်စိလေလေသွားလို့ရတဲ့အမှာဒါကိုမဆောင်ရွက်ဖြစ်အောင်ဟန့်တားခံရတယ်ဆိုတော့ဘယ်လိုအကျိုးတရားတွေဖြစ်ပွားမှာလဲလူစဉ်မမီတာဟာပထမဆုံးရမဲ့အကျိုးဖြစ်လိမ့်မယ်နောက်ဆုံးရမယ့်အကျိုးကတော့လွတ်မြောက်မှုအတူကြီးကိုဒါပဲလွတ်မြောက်မှုအစ်စ်ဖြစ်တယ်ဆိုပြီးပိုက်ဖက်နေမှဒါကြီးကိုရလိမ့်မယ်ဒါလည်းအညစ်အကြေးတွေလဲပတ်မှုတန်တရာကြီးတဲ့နေတာပဲဒီလူဟာသိမ်းဆဲရမယ့်ဟာကိုလည်းသိမ်းဆဲရမယ့်ဟာလို့မသိဘူးစွန့်ပြစ်ရမယ့်ဟာကိုလည်းစွန့်ပြစ်ရမယ့်ဟာလို့မသိဘူးသူဟာအသက်ရှင်လို့ဖြစ်ယုံကလေးအတွက်စားဝတ်နေရေးကိုမှီဝဲနေလိမ့်မယ်သူဘာမှမြင်မှာမဟုတ်ဘူးသူ့အနာဂတ်ဟာလည်းသူ့အမြင်မှာပျောက်နေလိမ့်မယ်ဘာကူမှလည်းမလူချင်ဘူးဖြစ်လိမ့်မယ်လက်ငင်းမှာလည်းအလုံးစိတ်သုံးအလုံးသုံးစိတ်ပြီးအချီးနှီးနေမှာပဲဒါရီယာလွတ်မြောက်တာပြီးမဟုတ်ကြဘူးဒါရီကိုလွတ်မြောက်တာလုပ်လို့တော့လောကကြီးကောင်းကောင်းပြည့်ရပြီပေါ့ယုံမားတွေမပြောက်ပဲအလိုအမျက်တွေကိုပယ်လိုက်လို့ရလာတဲ့လွတ်မြောက်မှုကဒါရီပဲလူကြောက်เสียကောင်းတဲ့လွတ်မြောက်မှုပဲယုံမားရှိသူအလိုအမျက်မှန်းမသိလူလောကကပယ်ရမယ့်အလိုအမျက်ကမြင်မြင်သမျှကြားကြားသမျှအစစအာယုံတွေအပေါ်မှာဖြစ်တဲ့အလိုနဲ့အမျက်တွေမဟုတ်ကြဘူးဒါကိုယုံမားကင်ခါတွေပျောက်ပြီးပျောက်ပြီးသူကသိနိုင်တယ်မပျောက်သေးသေးဒါကိုမသိနိုင်ဘူးယုံမားပျောက်ကအမှန်ရယုံမားကင်ကပျောက်ပြီးသူဟာဖြစ်ပွားနေတဲ့အညစ်အကြေးတွေဖြစ်တဲ့ကိုယ်နှုတ်နှလုံးတစ်ခုခုလွန်ကျူးမှုကံမတွေနဲ့အဲ့ဒါရဲ့အကြောင်းတွေအကျိုးတွေကတစ်ခုကိုတစ်ခုကထောက်ဆပြီးဖြစ်ပွားနေတာမျိုးအမှန်မြင်မှုတွေဖြစ်တယ်။ဒီအမှန်မြင်တွေကိုအထက်ထက်ရှုကြည့်တဲ့အခါဒီဖြစ်စဉ်ကြီးဟာလူကိုအထက်ထက်ရစ်ပတ်ပြီးလူဆွမ်းအားတွေပပျောက်စေတာကိုတွေ့ရတယ်။မွေတကောင်ရဲ့အရစ်အပတ်ခံရတဲ့အရာဟာနောက်ဆုံးမှာမွေရဲ့အစာဖြစ်ခံရတယ်လို့ပဲဒီဖြစ်စဉ်ကြီးရဲ့အရစ်အပတ်ခံရသူဟာလေဒီဖြစ်စဉ်ကြီးကိုဖြေဖို့အတွက်ပဲလူဖြစ်နေရတယ်လို့ဖြစ်နေတာကိုတွေ့ရတယ်အမှန်မြင်ကလက္ခဏာထင်ဒါဟာလူလွတ်လပ်မှုဆုံးရှုံးတာပါလားလို့လေသိလာတယ်ဒါဆိုရင်ဒါဟာဆင်းရဲဒုက္ခဆိုတာလည်းမြင်လာတယ်ဒါဟာပျက်စီးနေတာဆိုတာလည်းလင်းကျင်လာတယ်ဒီတော့ဒီအညစ်အကြေးတွေအပေါ်မှာမလိုမလားဖြစ်လာတယ်။ငြီးငွေ့လာတယ်ပေါ့
ဒါကြောင့်ဒီအညစ်အကြေးတွေကိုဆောင်ရွက်ဖို့အကောင်းထင်နေတဲ့အင်အားလည်းလျော့ကားသွားတယ်။ဒီအညစ်အကြေးတွေကိုလည်းဆောင်ရွက်ရာမှာလက်လေးလာတယ်။ဒီအညစ်အကြေးတွေကြောင့်ဖြစ်တဲ့အကျိုးဝိပက်အညစ်အကြေးတွေကိုလည်းမတင်ငါစိတ်နဲ့စိစစ်လာတယ်။စိစစ်တော့လည်းပိုတွေ့ပြီးအညစ်အကြေးရဲ့အကြောင်းတွေမှာအားအင်မထက်မတန်ဖြစ်ရတယ်။နောက်ဆုံးမှာဒီအညစ်အကြေးတွေရဲ့အကြောင်းဟိတ်တွေမဖြစ်ပေါ်လာတဲ့အထိအကြောင်းဟိတ်တွေကိုပယ်တာဖြစ်လာ။ဒီတော့ပယ်ရမယ့်အလိုနဲ့အမျက်ကအစစတွေမှာဖြစ်ပွားတဲ့အလိုနဲ့အမျက်မဟုတ်ဘူးဖြစ်နေတယ်။ကိုယ်နှုတ်နှလုံးတစ်ခုခုလွန်ကျူးမှုကံမတွေရဲ့အကြောင်းသမှုရိယတွေမဟုတ်ကြဘူး။ဒါကြောင့်ဒီအညစ်အကြေးတွေရဲ့အကြောင်းသမှုရိယမဟုတ်တဲ့အလိုအမျက်တွေပယ်လို့အညစ်အကြေးတွေမပြောင်းနိုင်မလွတ်မြောက်နိုင်လို့ပဲအလိုအမျက်အမျိုးမျိုးရှိအညစ်အကြေးတွေနဲ့ဒါတွေရဲ့အကြောင်းအကျိုးတွေအားတစ်ခုကိုတစ်ခုထောက်ဆဖြစ်ပွားနေတာကိုလေအမှန်မြင်သူကအညစ်အကြေးတွေရဲ့အပေါ်မှာယုံမားမှုကင်ခအလုံးပျောက်ပြီးဒီအညစ်အကြေးတွေရောပါကုန်ဆုံးဖို့မှာအခက်အခဲမရှိဖြစ်တယ်မြင်မြင်သမျှအစစတွေမှာလူအမျက်တွေဖြစ်ပေါ်သမျှတွေဟာလူအပ်တာမလူအပ်တာအလျောက်ဖြစ်လာတာလားလူအပ်တာမလူအပ်တာကြောင့်လူအမျက်တွေဖြစ်ပေါ်တာမဟုတ်ဘဲလူလားဘူးတာမလူလားဘူးတာကိုတာယာတာနဲ့လူလားမှုမလူလားမှုဖြစ်တဲ့အလူအမျက်တွေဖြစ်ပေါ်တာလားဒီလူတွေစိစစ်ပြီးလူအပ်တာမလူအပ်တာအလျောက်အလူနဲ့အမျက်တွေဖြစ်တာဆိုရင်တော့အဲ့ဒီအလိုအမျက်တွေကိုဖယ်ရှားဖျောက်ဖျက်မှာမဟုတ်ဘူးတရုတ်ဖော်နိုင်အောင်ပဲဖော်ဆောင်မှုကိုလုပ်လိမ့်မယ်ပွားတဲ့နဲ့အလိုအမျက်လည်းရှိဒီတော့မြင်မြင်သမျှဆက်ဆက်တွေအပေါ်မှာအတုံးကျလို့လူကျင်လာဆိုရင်ဖြစ်ဖြစ်ဓာရီကိုဖျောက်ဖျက်မပစ်တော့ဘူးဒါကြောင့်ဓာရီကိုဖျောက်ဖျက်ခြင်းကြောင့်ဖြစ်ပွားရမယ့်ဆုံးရှုံးနစ်နာမှုတွေကလွတ်မြောက်တယ်ဒါကြောင့်ဒီလူဟာလူအညစ်အကြေးတွေကလွတ်မြောက်အောင်လုပ်ရတဲ့အတွက်လူလွတ်လပ်မှုကအပျောက်ခံရတာမဖြစ်ဘဲလွတ်လပ်မှုဖြစ်ပွားတယ်။ဒါရီကြောင့်ဒီကံနဲ့ကံအကြောင်းဟိတ်ကံအကျိုးဝိပက်အမြင်ဖြစ်တဲ့ကမ္မတဒနာဟာလူလွတ်မြောက်မှုကိုပေါ်ဆောင်နိုင်တဲ့အမှန်တရားဖြစ်ခဲ့ပြီးဆိုတာထပ်ထပ်စင်ကျင်သိမြင်နေခဲ့တယ်။တရားဟောမှုဘုရားဝင်လေးစိတ်ဖြစ်ဘုရားရှင်ဟာလူအမျက်ဆုံးအမှန်တဘာဝကိုသိမြင်ပြီးနောက်အဲ့ဒီသိမြင်ရာဝန်းကျင်အနည်းနားမှာပဲနေထိုင်ရင်းသိခဲ့ပြီးတာတွေနဲ့ဆက်တဲ့စင်ကျင်ပွဲအလုံးသိမ်းကျုံစင်ကျင်နေထိုင်ခဲ့တယ်။ဘုရားရှင်ဟာဒီလူစင်ကျင်ပြီးတဲ့အခါမှာဒီအမှန်တရားတွေကိုဟောပြောမှုအတွက်ဝင်လေးတဲ့စိတ်များအဖြစ်ပွားခံရတယ်။ဘုရားရှင်ရဲ့အမြင်မှာလောကဟာလာဘတက္ကရာတိလောကတွေဖြစ်ဖို့ဘက်မှာပဲသူတို့ခေါင်းတစ်ခုလုံးကိုတချိုးတဲ့ဥခိုက်ထားနေကြတယ်လာဘစတာတွေမဟုတ်တာအတွက်သူတို့ခေါင်းတွေမရှိနေကြဘူးဒီလူလောကကိုတရားဟောတာဟာတောအုပ်အလယ်မှာတယောက်တည်းအော်ဟစ်နေတာလို့ဖြစ်မှာလေလို့မြင်နေတယ်လောကကိုတရားဟောမှုဝင်လေးနေခဲ့တယ်ဝင်လေးပေမဲ့လည်းမဟောလို့မဖြစ်ပုံဖျားတွေ့ဒီလိုဖြစ်ပေမဲ့သူ့ကိုယ်ကိုကြီးဆိုးတဲ့စိတ်ဟာငြိမ်မနေခဲ့ဘူးဒီတိုင်းထားလို့လောကကြီးပြိုလဲပျက်စီးသွားမှာပေါ့လို့ငြင်နေခဲ့တယ်ဒါကြောင့်ဒီတရားကိုဟောပြောရင်မသိသူကြီးတော့မဟုတ်ဘူးသိသူနည်းနည်းတော့ရှိနိုင်တယ်အသိဉာဏ်မျက်စိရှိသူဟာမရှိတာမဟုတ်ပေမဲ့အများပြားရှိတာတော့မဟုတ်ဘူးဒီသူတွေကိုဟောအောင်မှာပဲလို့စိတ်ဖြစ်ခဲ့တယ်။ရွှွန်ညွန်တွေတဲကတက်လာတဲ့ကြာဘူးတွေဟာရွှွန်ညွန်နားမှာပဲရှိသေးတာရှိတယ်လို့ရေလေလောက်ရောက်နေတဲ့ကြာဘူးတွေလည်းရောက်နေကြပြီပဲ။ရေမျက်နှာပြင်အနီးပါရောက်နေတဲ့ကြာဘူးတွေလည်းရောက်နေကြတာပဲ။ရေမျက်နှာပြင်အထက်တက်ဆပြုတ်နေတဲ့ကြာဘူးတွေလည်းတက်ဆပြုတ်နေကြတယ်။ရေမျက်နှာပြင်ကလွတ်ပြီးပွင့်အားနေကြတဲ့ကြာပွင့်နေလဲပွင့်နေကြပြီလူတွေလဲဒီတိုင်းပဲပေါ့ဖះဟောရမဲ့သူဖះယူဘသူကိုအဦးဆုံးဟောပြောရမလဲအာထာရတို့ဥဒကတို့လားသူတို့ဟာကျေးဇူးများသူတွေဖြစ်တာတော့အမှန်ပဲဒါပေမဲ့သူတို့ဟာလွန်နေကြပြီပဲ
သူတို့ဟာလောကကြီးကိုလက်ဟာပြင်အဖြစ်အမြင်ပေါက်သူတွေဖြစ်နေခဲ့ကြပြီ။ဝိရမီတပ်ပဝိတ္ထုအာယုံဆိုတာကိုသူတို့နားမလည်တဲ့အဖြစ်ရှိခဲ့ပြီ။ပြောရင်သူတို့ဟာနားမျက်စိမရှိသူဖြစ်ခဲ့ပြီ။နားမျက်စိမရှိသူတွေဖြစ်ခဲ့ပြီ။ဒီလိုဆိုတော့ဘယ်သူ့ကိုဟောပြောရမလဲ။တခြားကျေးဇူးများသူတွေကတော့ကွန်တင်ညတို့လူတိုက်ပဲ။သူတို့ဟာလူလီသေးမရှိအောင်ငါဖျားကိုတရားရှာနိုင်အောင်စောင့်ရှောက်ပြုစုခဲ့သူတွေပဲ။ပြီးတော့သူတို့ဟာလွတ်မြောက်လူသူတွေဖြစ်ကြတာလေအမှန်ပဲ။အိမ်ယာထောင်တဲ့လူပေါင်းမှနေရင်မင်းရဲ့အကျွံပြုခံရတယ်ဆိုပြီးတောမှနေတောမှစာလုပ်နေခဲ့ကြတာ။ဒီတော့သူတို့ဟာငါဖျားစီကလွတ်မြောက်မှုတရားကိုအဆောင်စားကြီးဆောင်စားနေကြသူတွေပဲ။ငါဖျားကအဲ့ဒီအတွင်းကအာထုတ်တဲ့တရားတွေကိုမျက်နှာလွဲကြောခိုင်းလိုက်လို့သူတို့တွေစိတ်နှလုံးမသာမညာနဲ့ငါ့ကိုကြောခိုင်းထွက်ခွာသွားကြတာဖြစ်တယ်။တင်ဆဝတ္တုလုပ်ရဲ့ဂုံယူငါ့ကိုဒီလိုကြောခိုင်းသွားကြတာကသူတို့ကိုချီးကျူးစရာပဲ။သူတို့ငါ့ကိုပြုစုယူရမှုတွေလူလီသေးမရှိပြုစုယူရကြတာပဲတရားဓမ္မကိုငါကကြောခိုင်းတော့တရားဓမ္မမရှိတဲ့ငါ့ကိုတန်ရုံးစဉ်အမြင်တွဲမနေပဲငါ့ကိုခွဲထားခဲ့ပြီးကြောခိုင်းသွားကြတာဖြစ်လို့ပဲသူတို့ဟာငါ့လူတွေမဟုတ်ကြဘူးတရားရဲ့လူတွေဖြစ်ကြတယ်ဒီလောက်လွတ်မြောက်မှုတရားပေါ်သစ္စာခံတဲ့သူတွေဟာလွတ်မြောက်မှုတရားနာကြားရဖို့ထိုက်တန်ကြီးထိုက်တန်သူတွေပေါ့ဒီတော့ငါအနေနဲ့သူတို့ရှိရာမိဂရာတောဘက်မနက်ပြန်မှာခရီးထွက်မယ်။ပြီးရင်သူတို့ကိုငါရတဲ့တရားဟောကြားမယ်လို့ဆုံးဖြတ်လိုက်တယ်။ဖခင်ရဲ့ဓမ္မခရီးအတွင်းမှာဥပကဖခင်ရှင်ဟာဂယာမမိဂရာဘက်ခရီးထွက်ခဲ့တယ်။ဝါဇူလာဇန်းရက်ထဲမှာပဲတနေရာမှာဥပကအမည်ရှိတဲ့တကရွန်းတဦးကိုစကားပြောရတယ်။သူကငါ့ကိုမေးတယ်ဘသူကိုရည်မှန်းပြီးယဟန်ပြူတာလဲလို့ပဲငါဆရာကိုမေးတာပေါ့ငါမှလည်းဆရာရဲလူညွှန်ပြရမယ်သူကရှိတာမဟုတ်ဘူးဒီတော့ဒီအတိုင်းပဲဖြေလိုက်တယ်ငါမှဆရာရဲလူညွှန်ပြเสียမရှိဘူးလို့ပဲဒီတော့ငါ့ကိုဘယ်လိုတိမှတ်ပေးရမလဲလို့မေးတယ်မန်တွေအောင်မြင်ပြီးသားလူလို့တိပေးရမယ်လို့ဖြေလိုက်တယ်ဥပကဟာဒီဖြေကိုလက်ခံခြင်းပုံမပေါ်ဘူး။ဒါပေမဲ့အထွန့်တက်ပြီးညင်တာမျိုးလည်းမလုပ်ပဲစကားတုံ့ပြန်တာတစ်ခုကိုသူလုပ်သွားခဲ့တယ်။အဲ့ဒါကဟုတ်မှာပါပဲဟုတ်မှာပါပဲလို့ပဲ။သူ့ရဲ့ဒီလိုတုံ့ပြန်မှုဟာသူ့ကိုတရားဟောဖို့နေရာမရှိုံပေါ်ပြချက်ပဲဖြစ်တယ်။ဖျားမိဂရာရတရားဝင်တရားထွက်တတော်ဝင်တတော်ထွက်နဲ့နေ့ရက်တွေလွန်လာတဲ့အခါမိဂရာတော်ဘက်ဆင်းသက်လာခဲ့တယ်။ရက်ကဝါစုလပြည့်ဖြစ်ပြီးညနေခင်းမှာပြင်စဝတ်စခန်းကိုချဉ်ကပ်မိတယ်။ပြင်စဝတ်တို့ဟာငါဖျားလာနေတာကိုအဝေးကပဲမြင်ကြတယ်။ပြင်စဝတ်တဦးတိုင်းရဲ့ခေါင်းတွေဟာလုတ်တွေကိုလှင်မြန်စွာပဲလုတ်ပစ်လိုက်ကြတယ်။ဖျားအတွက်ပြင်စဝတ်တို့တွေးရပြီ။တချိန်ကသူတို့အချင်းချင်းဂတိကိုဖို့ပြုတ်ထားခဲ့ကြတာရှိတယ်။တိဋ္ဌတ္တကိုတို့ရဲ့ဆရာဂုရုအဖြစ်ကဆွန့်လွတ်ကြစလန်းလို့ပဲ။အခုသူတို့ဆွန့်ပစ်ခံထားရတဲ့တိဋ္ဌတ္တဟာသူတို့စီကိုဥတီဆိုင်ပြီးလာနေတာကိုသူတို့မြင်ကြတယ်။ဘယ်လိုလဲဘယ်လိုလဲလို့ပဲ။တဦးရဲ့မျက်နှာကိုတဦးကြည့်လိုက်ကြတယ်အတူအညီပဲ။နားလည်ချက်တစ်ခုကိုသူတို့ရသွားကြတယ်။ဒီအကြောင်းကိုသူတို့သိကြတယ်ဒုဂရီကိုတို့နှုတ်လိုက်ကြရအောင်လို့ဒုဂရီကိုတို့နှုတ်လိုက်ကြရနှုတ်လိုက်ကြရအောင်လို့ပဲဒါကိုမျက်စိနဲ့စကားပြောတာနဲ့ပဲအရယူလိုက်ကြတာပဲဒီချိန်မှာဘုရားရှင်ဟာပြင်စဝတ်တို့စခန်းအနီးအပါအတွင်ဝင်ရောက်လာခဲ့ပြီပြင်စဝတ်တို့ဆုံးဖြတ်ချက်ချဆုံးဖြတ်ချက်ဆုံးဖြတ်ချက်ချကြပြင်စဝတ္တုဟာဖျားကိုကိုစီကူကခရီးဥကျူပြုကြတယ်။နေရာထိုင်ခင်းပြင်သူကပြင်ခြေစည်းရည်ထဲ့သူကထဲ့
ခြေတုပ်အဝတ်ပေးသူကပေးရေအေးရေချမ်းတိုက်သူကတိုက်ရလေးခတ်ပေးသူကခတ်ပေးကိစ္စအရရက်ကိုအလက်မကြံရအောင်ကိုစီကိုငါဆောင်ရွက်ကြပြီးအလာပါတလာပါပြောကြစုကြတာပြီးလုပ်နေကြတယ်။ကျင်စဝတ်တို့ကိုဖျားတရားဟောနေဝင်ရီတရောဖြစ်နေဖြစ်တဲ့နေလုံးကြီးမဝင့်တဝင်မှာအရှိအရက်ကလာဝန်းကြီးလဲကဘာမြေဘက်တက်လာနေခဲ့ပြီ။ဒီချိန်မှာဖျားဟာသူတရားရလာခဲ့တာအကြောင်းဟောပြောမှုအစပြုလိုက်တယ်ဆိုရင်ပဲတရားကလွဲပြီးတခြားပါကိစ္စမှဂရုမစိုက်နိုင်အောင်အနေထားမှာရှိခဲ့ကြတယ်။ဖျားရှင်တရားမဟောမီကဖျားရဲ့အသွင်တရံဟန်ပန်အနေထားကြောင့်ဖျားကိုယုံကြည်ယုံမျှရှိခဲ့ကြတယ်။ဖះရဲ့အင်ကြီးရာလွန်းတဲ့အနေထားကိုမလွန်ဆန်မကျော်လွှားနိုင်ကြရတာဖះရဲ့ဟောပြောချက်ကြားရတဲ့အခါမှာတော့သူတို့ခေါင်းတွေကိုတွတ်တွတ်ခါအောင်အလုတ်လုတ်စေတဲ့အထိဖြစ်ခဲ့ပြီ။ဖះကသူတည်တဲ့တရားဟာလွမြောက်မှုစီအရောက်ဘယ်လိုတည်ဆောင်နေဆိုတာလည်ပတ်မှုအကြောင်းဟောပြောတာဖြစ်တယ်။ဒီထဲမှာသူတရားရဖို့အကြောင်းပြတဲ့အခါမှာသူတရားရဲ့ဝိသေသကိုပထမဆုံးပြခဲ့တယ်။ပင်စဝတ္တုတုံ့လှုပ်ရတဲ့ဖျားတရားရဲ့ဝိသေသဒီပြချက်ဟာပင်စဝတ္တုအသေးကိုဆွဲကင်လှုပ်တယ်လို့ဖြစ်တာပေါ့။အဲ့ဒါကနှစ်ခုဖြစ်တဲ့ဒီတရားတွေကိုတရားရှာသူမမှီဝဲရဘူး။ယဟန်လို့ဆိုတာပဲ။နှစ်ခုဆိုတဲ့ဇကားဟာပင်စဝတ္တုဦးကောင်းကိုတင်းပုတ်တစ်ခုနဲ့ထုနှက်လိုက်တယ်လို့ဖြစ်တယ်။ဒီစကားကဘာကြောင့်ဒီလိုဖြစ်ရတာလဲနေပွေပဲပင်စဝတ္တုအတိကတရားရှာသူမမိဝဲရမယ့်တရားဟာတခုပဲရှိတယ်လို့ဧကံဧကမှတ်သားထားချက်ရှိကြလို့ပဲတရားကျင့်သူရှောင်ရမယ့်တရားဟာတခုပဲအဲ့ဒါကအာယုန၅ပါးကာမဂုဏ်တရားကရတဲ့ချမ်းသာကိုဆွဲဆွဲညိတာနောက်လိုက်စားတာပဲတရားကျင့်သူဟာဒါကိုရှောင်ရမယ်ဒီလိုပဲသူတို့တည်နေခဲ့တယ်။ပြန်ဆောက်ဝတ်တရားဖျားပဲ။အခုကြားလိုက်ရတာကတရားကျင့်သူမမိဝဲရမှာစာနှစ်ခုဆိုပါလား။အဲ့ဒါပါလေ။အဲ့ဒါပါလေပေါ့။ကာမချမ်းသာအစွဲနောက်မလိုက်တာအပြင်ဘာများမမိဝဲเสียရှိသေးတယ်လဲ။ဘာများရှိသေးတယ်လဲ။ဒီလိုမိကွန်းတွေဖြစ်နေချိန်မှာပဲဖျားရဲ့ဟောပြောမှုကရောက်လာတယ်။အဲ့ဒါကအတ္တကိလမထာနုယောဂဆိုတဲ့မိမိဖြစ်တဲ့အတ္တကိုချိနဲ့နှုံချရအောင်လုတ်တာနောက်လိုက်တဲ့ပန့်ပိုးမှုမလုတ်ဖို့လို့ပဲအဲ့ဒါကဒုအလုတ်ပဲဒုအချိန်နဲ့မျှလုတ်နေတဲ့အလုတ်ဟာကိုယ်ကိုချိနဲ့နှုံချအောင်လုတ်တဲ့ပန့်ပိုးမှုပဲစင်ရိုင်းကိုကျုံသွင်းအစာဖြတ်ပြီးချိနဲ့နှုံချအောင်လုတ်တော့တာပဲဒုအရင်ကလည်းဒီလိုမနှိမ်ရင်ဘလို့နှိမ်မာတဲ့လေတို့ကလည်းတို့အာမန်ကိုပြီးပြီးမန်မှုကြတာမဟုတ်လားဒီအာမန်ကိုချိုးနေတာတဘာဝမကြဘူးတဲ့လားဖះကတော့ဒါဟာတရားရှာသူရှောင်ရမယ့်အထဲထဲ့သွားပြီတို့ဘဝပျောက်ပြီလားတို့အလုပ်တွေအမှားတွေလို့ခြေပြက်တာတော့ခံလိုက်ရပြီပြင်ဆောက်ဝက်တွေကဒီအတွေးတွေကိုတုံတုံလှုပ်လှုပ်နဲ့မတွေးအောင်မတက်နိုင်ရှိကြရင်းနဲ့ဖះရှင်ရဲ့ဆက်လက်ပြောဆိုချက်ကိုနားစွန့်နေကြရတယ်။အစွန်းတစ်ခုကြာတရားရှိအောင်မလဲလား။ဒီအစွန်းလမ်းမှာနှစ်ရက်ကိုမကတ်တဲ့အလေအလက်ဖြစ်တဲ့လမ်းကိုတို့ထိုးထွင်းသိခဲ့ပြီ။ဒီလိုဖះရဲ့ပြောဆိုချက်ကိုကြီးညာချက်ဖြင့်နားထောင်ရတယ်လို့ပြင်ဆောက်ဝတ်တို့အလွန်အံ့ဩကြရတယ်။ဒီအစွန်းနှစ်ရက်မှာအလေကအကြမ်းလက်ဆိုတာရှိအောင်ပါတဲ့လားရှိသေးတယ်တဲ့လားကာမအာယုန်တွေနဲ့ကာမအာယုန်တွေကလွတ်တာတွေဒီနှစ်ခုဟာအစွန်းလမ်းနှစ်ခုဖြစ်တယ်တဲ့ဒီနှစ်ခုရဲ့အလေဖြစ်တဲ့အကြမ်းအလက်ဆိုတာရှိနိုင်သေးတယ်တဲ့လားပြင်ဆဝတ်တို့အံ့ဩမှုမဆုံးနိုင်သေးခင်မှာလေဖျားရှင်ကအစိတ်အပိုင်းရှစ်ချက်ရှိတဲ့အရိယာတို့လမ်းဟာအလေအလက်လမ်းဖြစ်တယ်လို့ထုတ်ပြန်လိုက်တယ်ဒီရှစ်ချက်ကလည်းလူတဦးနဲ့တဦးဆက်ဆံကြတဲ့အချင်းအရာရှစ်ခုရဲ့တမာကြတဲ့အဖြစ်တွေပဲလို့ပြင်ဆဝတ္တုတွေ့ကြတယ်။တမာတဲ့လူဆက်ဆံရေးအချင်းအရာအစွန်းကလွတ်တာပဲ။ဒါအလေလန်းတယ်လား။ဒါအလေလန်းမဟုတ်ဘူးလို့ဘာနဲ့ပြောကြမလဲ။တ
တင်စားဝက်တွေမှာဒီပြဿနာတွေပေါ်နေကြတယ်။ဒါဟာကာမချမ်းသာဆွဲကာမချမ်းသာနိကတာနောက်လိုက်တယ်လို့လဲပြောမဖြစ်တာလဲအမှန်ပဲ။ကာမချမ်းသာနိကမှုကိုတောင်တိတက်မှုတွေမဖြစ်တာနောက်လိုက်တယ်လို့ပြောမဖြစ်တာလဲမှန်တာပဲ။ဒီသမားနဲ့လူမှုဆက်ဆံရေးအချင်းအရာရှစ်ချက်ဟာအစွန်းနှစ်ခုကလွတ်နေတာဟာအမှန်ပဲ။တမာတဲ့လူမှုဆက်ဆံရေးအချင်းအရာရှစ်ချက်ကိုစောင့်တာဟာအကြိုက်အမုန်းတစ်ခုခုဖြစ်တဲ့အစွဲနဲ့ဆောင်ရွက်မှုမဟုတ်တာသိကြရတယ်။ပြီးတော့ဒီလိုဆောင်ရွက်တဲ့အတွက်ချုပ်တီးအောင်ဤနေရတာတို့မသိအောင်နဲ့သိစရာမရှိအောင်တမင်ဖန်နီးနေရတာလည်းမဟုတ်တဲ့အတွက်ကိုကိုကိုမပင်ပန်းစေတာလည်းသိကြတာပဲ။ဒါကြောင့်ဒါကတော့အစွန်းတစ်ခုကလွတ်တာသိကြနေပြီ။တမာတဲ့ဆက်ဆံရေးအချင်းရများလို့အကျိုးများပါမလားတမာတဲ့လူဆက်ဆံရေးအချင်းရရှင့်ချက်ခါရှစ်ချက်ဟာအစွန်းကလွတ်တာမျှသေးလားတကယ်ပဲအကျိုးများဖို့တွေအထိရှိနိုင်ပါမလားစက္ခုကရဏီတဲ့မျက်စိလုံတမာညာရကရဏီညာနလုံတမာအဆဆတွေနဲ့တံပိုးတွေဖြတ်ထားတယ်ဒါတွေတကယ်ဖြစ်ပါမလားပြင်စဝတ်တီဟာဖျားရှင်ကသူတရားရခဲ့ပုံအကြောင်းကိုပြောချက်စကားတလုံးတိုင်းမှာပဲအံ့ဩပြီးရင်အံ့ဩရင်းနဲ့နာကြားကြရတယ်။ဖျားရှင်ကသူ့ဟောပြောချက်ရဲ့ဏိဂုံးချုပ်အဖြစ်သစ္စာတရားတွေကိုအချင်းအရာ12ခုအထိထိုးထွင်းသိပြီးမှတမ္မာတန်ဗုဒ္ဓဖျားဖြစ်ဝင်ခံကြောင်းပြောဆိုပြီးတဲ့အခါမှာတော့ပြင်စဝတ်ထဲကကွန်တင်ညကစကားတုတ်တစ်ခုပြန်ခဲ့တယ်။ကွန်တင်ညတရားနာလည်ပြီးတရားစီကပ်ပြီးသူ့စကားကဖျားဟောပြောလိုက်တဲ့တစ္ဆာတရားတွေသူနားလည်ပြီးဆိုတဲ့အဓိပ္ပာယ်ပဲ။ကွန်တင်ညရဲ့ပြောဆိုချက်ကိုဖျားရှင်ကလည်းစကားတုတ်ပြန်မိန့်ကြားခဲ့တယ်။ရှင်ကောတင်ညတည်သွားပြီးရောလို့ပဲ။ဒီမိန့်ကြားချက်ကိုကွန်တင်ညကြားတဲ့အခါဖျားထံတောင်းဆိုစကားလျှောက်ထားလိုက်တယ်။တပည့်တော်ဖျားအရှင်ဖျားစီမှာတရားကျင့်ပြရစီပြီးတော့ဒီတရားကိုတပည့်တော်ရဲ့ဘဝကိုလည်းပေးပြရစီဆိုတာမျိုးပဲ။ကွန်တင်ညယဟန်ဖြစ်ဖျားခွင့်ပြုဒီလျှောက်ထားချက်ကိုဖျားရှင်ကလက်ခံကြောင်းမိန့်ကြားတယ်။ဒီအချိန်ကစားပြီးကွန်တင်ညဟာတရားကိုအပြည့်ချင်းကတ်သူဖျားတပည့်ယဟန်အဖြစ်ရရှိသူဖြစ်တယ်။ဖျားတပည့်တော်ဝကအဖြစ်ရောက်သွားတယ်။ဖျားဖြစ်ပြီးနှစ်လတိတိအကြာမှာဖျားရှင်ဟာပထမဆုံးတပည့်ယဟန်ကိုရခဲ့တာဖြစ်တယ်။မြတ်စွာဘုရားဟာကြံတဲ့ပြင်ဆောက်ဝက်လေးဦးကိုဆက်လက်ဟောပြောနေတယ်။ရှင်ကွန်တေညဟာဖျားနဲ့ကြံတဲ့အပေါ်လေးဦးအတွက်ဝေယဝစ္စရီပြုတ်ပြီးနေကြတယ်။ဘာဇူလမ်းပြေကျော်၄ရက်နေမှမှပြင်ဆဝတ်တူရဲ့နောက်ဆုံးတရားမသိသေးတဲ့ကြံနေတဲ့ရှင်အသက်စီဟာတရားသဘောပေါက်ပြီးဖျားထံတပည့်တော်ကအထိလျှောက်ထားတောင်းဆိုရရှိခဲ့တယ်။ဒီနေ့ဟာဖျားရှင်မှာတပည့်ယဟန်၅ဦးရှိသွားပြီဖြစ်တယ်။ပြင်ဆဝတ်တူကိုအနတ္တလက္ခဏာဖျားဟောဝါဇူလာပြေကျော်၅ရက်နေ့မှာဖျားရှင်ဟာပြင်ဆောက်ဝတ္တုကိုပွားများစရာတရားကိုဟောကြားပြသပေးခဲ့တယ်။အဲ့ဒါကအနတ္တလက္ခဏာဒေသနာပဲ။ဖျားရှင်ကရုပ်ဝေဒနာအစရှိတဲ့အစွဲအစုတွေဟာကိုယ်ကိုယ်မဟုတ်တာတွေဖြစ်တဲ့အကြောင်းညွှန်ကြားပြသတယ်။ဒါကိုအကြောင်းပြချက်နှစ်ချက်ကိုထုတ်ပြတယ်။ပထမတစ်ချက်ဖြစ်ဒီအစွဲအစုတွေဟာနှိပ်စက်ကြတယ်ဒုတိယတစ်ချက်အဖြစ်ဒီအစွဲစုတွေဟာကိုယ့်အလိုမလိုက်ကြဘူးလို့ပဲကိုယ့်ကိုယ်ဖြစ်တယ်ဆိုရင်ကိုယ့်ကိုယ်ဟာကိုယ့်ကိုယ်မနှိပ်စက်ပဲရှိရမယ်မဟုတ်လားနောက်တစ်ချက်ကလည်းကိုယ့်ကိုယ်ဖြစ်တယ်ဆိုရင်ကိုယ့်ကိုယ်ဟာကိုယ့်အလိုတိုင်းဖြစ်ရမယ်မဟုတ်လားဒီနှစ်ခုမရှိဘူးဒါကြောင့်ဒီအစွဲစုတွေဟာကိုယ်မဟုတ်ကြဘူးလို့ဘုရားကညွှန်ပြခဲ့ဥပဒဏ်နဲ့ခန္ဓာတွေကိုပြင်ဆဝတ္တုလက္ခဏာမြင်ပြီပြင်ဆဝတ္တုကလည်းဖျားညွှန်ပြပြီးတာနဲ့အတူသုံးသက်ပြီးဖြစ်ကြတာကြောင့်ဖျားဟောပြောချက်ကိုသဘောတူတဲ့အဖြစ်မှာရှိသွားကြတယ်ဖျားဟာဒါရီဝိနေဆအနေဆဘယ်လိုတွေ
ထင်ကြတယ်လေလို့ဆက်မီးတယ်။ပြင်စဝတ္တုကဒါရီဟာအနှိမ့်စရီပေါ်လို့ဖြေကြတော့ဖះကဆက်မီးတယ်။အဲ့ဒီအနှိမ့်စဖြစ်တာကြီးဟာဒုက္ခနဲ့ဒုက္ခဘယ်လိုထင်ကြလဲလို့ပဲ။ပြင်စဝတ္တုကဒုက္ခတွေပဲလို့ဖြေကြတော့အဲ့ဒီအနှိမ့်စဒုက္ခဖြစ်တဲ့တရားတွေငါဖြစ်တယ်ငါဥစ္စာဖြစ်တယ်ငါကိုယ်တွေဖြစ်တယ်ဒီလိုတမျိုးမျိုးမှတ်ရင်တော်မလားမေးတယ်ပြင်စဝတ္တုကမတော်ဘူးလို့ဖြေကြတော့ဖះကဆက်ပြောတယ်အစွဲယုံနဲ့ဝေဒနာသင်္ခါရဝိညာဉ်တွေအလုံးကိုငါမဟုတ်ဘူးငါဟာမဟုတ်ဘူးငါကိုယ်တွေလည်းမဟုတ်ဘူးလို့ရှုကြည့်ကြရမယ်ဒီလိုရှုကြည့်ရင်အဲ့ဒီအစွဲယုံစတာတွေကိုကြီးငွေလိမ့်မယ်ငြိငွေရင်မဆွဲပဲရှိလိမ့်မယ်။မဆွဲရင်လွတ်လပ်လိမ့်မယ်လို့ပဲ။ကပ္ပပထမဆုံးဖျားတပည့်ယဟန်တာ၅ပါး။မြတ်စွာဘုရားဟာဒီတရားဟောပြီးပြင်စဝတ်ယဟန်တွေကိုယဟန်ကိစ္စအပြီးတိုင်ရောက်စေခဲ့တယ်။ဝါစုလပြည့်ကျော်၅ရက်နေ့ဟာကမ္ဘာလောကမှာယဟန်တာ၆ပါးအထိရှိလာခဲ့ပြီပဲ။စတ္ထမတာရကဖြစ်မဲ့သူကဖျားရှင်ရဲ့ဓမ္မဆက်လေပတ်တဲ့တည်င်းဟာလူတည်င်းလူချင်းဆောင်သဘောနဲ့လွင့်ပြန့်ခဲ့တယ်။မကြာမီမှာပဲနာလကဆိုသူတယောက်ဖျားထံမောက်ရောက်လာခဲ့တယ်။သူဟာဖျားရဲ့မွေးမြေနိုင်ငံရဲ့ဥဆောင်လမ်းညွန်သဘောတရားပိုင်ရှင်ဒေဝီလယတိမြတ်ရဲ့တူတော်သူဖြစ်တယ်။သူဟာဥယီတော်ဒေဝီလကမတိမီကမှားကြားခဲ့တဲ့ဇကားကိုလက်ခံရရှိသူဖြစ်တယ်။တိတ်တတဟာဓမ္မဆက်ကိုလေစီလိုက်မယ်လေစီပြီးကြားရင်တိတ်တတတန်အရောက်သွားပြီတော့ဆိုတဲ့စကားပဲဒီစကားအရနာလကဟာကြားရင်ကြားချင်းကပိလဝကဘာယာနတိမိဂရာတော့အရောက်ဖျားထံပေါက်ရောက်လာပြီဖြစ်တယ်နာလကကဖျားကိုရှောက်တယ်ယဟန်ဘဝဟာမလွေပါအဲ့ဒီယဟန်ရဲ့ဥစ္စာဖြစ်တဲ့မောနိယရီယာဘာရီဖြစ်ပါတလေဟောကြားပေးပါလို့အမောတကောတောင်းဆိုလျှောက်ထားခဲ့တာပဲဖះကမောနိယရီကိုဟောပြောလိုက်တယ်နာလကဟာဒီမောနိယရီကိုပျောက်ရှာမှာအတော်ကြီးစိုးရိမ်ပြီးရွာတရာမှာနှစ်ခါဆွန့်ခံတာမျိုးနဲ့တစ်တပင်အောင်နှစ်ခေါက်ဝင်ရောက်နေထိုင်မိတာမျိုးမရှိအောင်ဒီလုံးလဆိုင်ကြင့်ကြံသွားတယ်သူဟာဒီကဘာမှာခုနှစ်ပါးမြောက်ယဟန္တာပဲယတတတိတာယဟန္တာဖြစ်ရှစ်ပါးမြောက်ယဟန္တာကတော့အရှင်ယတပဲဖြစ်တယ်ယတဟာဘာယာနတိကအလွန်ချမ်းသာတဲ့တတိတာပဲသူကလည်းဖျားကမိဂရာမှာဓမ္မဆက်လေပြီးဆိုတဲ့သတင်းကြားတယ်သူဟာသူ့ကိုဖျော်ပြီးချွေရန်နေကြသူတွေရဲ့အလေကနေပြီးဒီသူတွေရဲ့ဥနာတည်နေတဲ့ဘဝတွေမြင်လာကြောင်းငင်းငွေထွက်ခွာလာခဲ့တယ်။မိဂရာတိုးတွေကဖျားစီမှာတရားနာပြီးတရားဝင်ထမ်းသူယဟန်အဖြစ်ယူလိုက်တယ်။သူ့မိဘတွေကသူ့ပျောက်သွားတာကိုလိုက်ရှာကြရတယ်။သူ့မိဘနှစ်ပါးအနက်ကအမေဟာဖျားမဖြစ်မီကတိတ်ထက်တာကိုစိတ်ကြောင်းညောင်ပင်ရင်းမှာလှုပ်စွမ်းကက်ခဲ့သူပေါ့။ဒီတန်းကလေးဟာအဲ့ဒီညောင်ပင်စီကတားစုပေးလို့ရခဲ့သူပဲအဲ့ဒါကိုကျေးဇူးတင်လို့သူ့ရွာပြန်ရောက်မှာဒီညောင်ပင်ကိုလို့စွန့်ပူဇော်တာပဲတိတ်တတ်တာကိုတွေးလို့တိတ်တတ်တာကိုညောင်ပင်ဆောင်နဲ့အမှတ်နဲ့ပေးခဲ့တာပဲယတမိဘများအစာဆုံးဥပဒကာဖြစ်ယတရဲ့အဲ့ဒီအမေနဲ့အဖေတို့ဟာတားရှာရင်ဖျားဝူမိဂရာတော်မှာတွေ့တယ်သူတို့လည်းတရားနာရပြီးတရားကိုချင့်ကပ်သူဥပဒကရဖြစ်ရောက်ကြရင်ဥပဒကဒဲမှာသူတို့ဟာပထမဆုံးတွေပဲယတကိုဆက်ပြီးယတရဲ့တငယ်ချင်းတွေလည်းယဟန်ပြုကြတယ်သူတို့ဟာတွေးကြတယ်ယတလူချမ်းသာသူကယဟန်လုတာကြည့်ရင်ယဟန်ဖြစ်ဟာအလွန်လုတ်အပ်လို့ဖြစ်ရမယ်တို့ဟာယတလူမချမ်းသာကြဘူးဒီတော့တို့ယဟန်မလုတ်နိုင်ကြရမရှိဘူးလို့စင်ကျင်ပြီးဖျားထံယဟန်လာပြုတ်ကြတာဖြစ်တယ်။ဝါကျွတ်မှာယဟန်လာ60ပါးဟူသာသနာပြုမိန်ကွန်းဖျားမိတ်။ဇောင်မုန်းလာပြည့်နေ့ရောက်တဲ့အခါဖျားမှာတပည့်တော်ကယဟန်60ရှိနေပြီ။ဖျားကဒီနေ့မှပဲဒီယဟန်60ကိုပဲအရေးကြီးတဲ့မိန်ကွန်းတစ်ခုပေးတယ်။အဲ့ဒါကသာသနာပြုမိန်ကွန်းပဲ။
ယဟန်လူတပါလီယင်တလန်းကြဒေတာလှည့်လည်ထွက်ကြလူအများကြီးပွားအောင်ချမ်းသာအောင်လောကကိုစောင့်ရှောက်မှုဖြစ်အောင်တရားတွေကိုဟောပြကြလို့ပဲမိဂရာမဖျားခွာဒီမိန့်ကြားချက်အရမနေ့ပြန်တစ်ဆောင်မုန်းလာပြည့်ကျော်တရက်နေ့ကစားပြီးခီးထွက်ကြတယ်ဖျားကလည်းသူ့တပိတ်သူဆောင်သူ့တင်ငန်းသူ့တဲကလမ်းခီးတစ်ချောင်းကိုသူယူခဲ့တယ်ဖျားယူခဲ့တဲ့လမ်းကသူ့ဖျားမဖြစ်မီကနေခဲ့ဘူးတဲ့ဥလူဝေဒဘက်ခီးပဲဒီခီးကိုထွက်လာခဲ့တဲ့ဖျားဟာမိဂဒာနဲ့ဥလူဝေဒအကြားကကပ္ပတိကတော်အရောက်တစ်ပင်တပင်အောက်မှာနေတတ်နေတယ်ဘတ်တော်ညီနောင်တို့ကိုခြေချွတ်အဲ့ဒီအချိန်ကကပ္ပတိကတော်ထဲမှာကတ္တဖနဲ့ဖတူမိခွဲဖြစ်ကြတဲ့ဘဂဝတ်ဘတ်တော်ကီညီနောင်30တို့လည်းရောက်နေကြတယ်သူတို့ကတော့ဒီတော်ထဲဟူတော်ကစားရောက်နေကြတာပဲသူတို့မှာမိန်းမတွေလည်းပါကြတယ်အငယ်ဆုံးညီအတွက်မိန်းမမရှိလို့ငှားလာတဲ့မိန်းမလည်းပါလာတယ်အဲ့ဒီမိန်းမကသူ့ကိုစင်ရင်ဝတ်စားထားတာတွေကိုခိုးပြီးထွက်ပြေးလို့ညီကိုတွေအားလုံးဒီမိန်းမကိုတောထဲမှာလိုက်ရှာနေကြတယ်ဘတ်တဝက်ကီတို့ကဖျားကိုတွေးတော့မေးကြတာပေါ့ဒီနားကမိန်းမတယောက်သွားလာတာမြင်မိသလားလို့ပဲဖျားကပြန်ပြေးတယ်မိန်းမကိုဘာလို့ခုရှာကြတာလဲမင်းသားတို့ဟာမိန်းမရှာတာနဲ့ကိုကိုကိုရှာတာဘယ်ဟာကကောင်းလို့လဲလို့မေးတယ်မင်းသားတွေလည်းဒီမေးခွန်းစကားကိုစိတ်ဝင်စားသွားကြတယ်။ကိုကိုကိုရှာတာကကောင်းမှုမြင့်မြတ်ကြောင်းပြောကြတယ်။ဒီလိုဆိုရင်မိမအရှာရက်ပြီးကိုကိုကိုရှာရအောင်လား။ရှာလို့ကြတယ်ဆိုရင်ထိုင်ကြမင်းသားမို့လို့ဖះကမိန့်ကြတယ်။ဖះဟာဘတ်တော်ဝကီညီနောင်30သူတို့ကိုကိုကိုသူတို့တွေ့ကြတဲ့အထိစကားဆင့်ဆင့်တွေ့ပြီးပြောဟောသွားတယ်။နောက်ဆုံးမှာသူတို့ဟာသူတို့ကိုယ်တိုင်သူတို့တွေ့သွားကြတယ်။ဖះကတ္တပညီနောင်တို့စခန်းရောက်ဖះဟာဘတ်တော်ဝဂီတို့ကိုတရားနဲ့ချီးမြှောက်ထောက်ပံ့ခဲ့ပြီးဥရဝေလာဘက်ကိုတပါးတည်းခရီးဆက်ခဲ့တယ်။တောအုပ်ထဲကနေရစ်စာမြစ်ကလေးရဲ့ဘေးမှာရှိတဲ့ကတ္တပစခန်း၃ခုထဲကအထက်အကျဆုံးစခန်းဖြစ်တဲ့ကတ္တပအခုကြီးရဲ့စခန်းကိုဝင်ရောက်ခဲ့တယ်။တဲကူနေထိုင်ခွင့်တောင်းတဲ့အခါမီတင်ကုတ်မှာပဲနေစရာရှိတော့တယ်လို့ညွန်ပြခံရပြီးဖះဟာမီတင်ကုတ်မှာပဲနေခဲ့တယ်။အဲ့ဒီမီတင်ကုတ်ဟာမွေစိုးတစ်ကောင်ကတောင်းချမ်းနေတယ်။ဒါကြောင့်ကတ္တပရဲ့တပည့်တွေကယဟန်ဂေါတမမနဲ့လင်းအောင်မှခံပမလားစိုးမိကြတယ်။ဖះဟာမွေစိုးကိုအလဲမဲလို့ယဉ်ပါစေခဲ့တယ်။ကတ္တပတွေကဖះကိုအံ့ဩကြတယ်။ဒါပေမဲ့သူတို့ကသူတို့လူကိလေသာကုန်သူမဟုတ်ဘူးလို့လည်းအထင်သေးကြတယ်။ကတ္တပပူဇော်ပွဲဖះရှာဖះဒီစခန်းမှာနေစမှာပဲမကရအတိုင်းသူတွေကကတ္တပတွေကိုပူဇော်တဲ့တနေ့နဲ့ကြုံခဲ့တယ်။အဲ့ဒီနေ့မှာဖះကစွန့်ခံရာကပြန်မလာခဲ့ဘူး။ရွာစုံမှာအစွန့်ခံထားရတဲ့အဝတ်အစုပ်အနွမ်းတွေကိုအညစ်အကြေးနဲ့အိုးလောက်တွေဖယ်ရှားပြီးယူခဲ့တာရှော့ပုတ်နေလန်းစွမ်းစားပြီးတိရိပ်မှာအဝတ်တွေကိုချုပ်နေခဲ့တယ်။ဆောင်ချုံစရာအနွေးတဲ့တင်ငန်းပေါ့။ဖះကတ္တပစခန်းပြန်ရောက်ချိန်မှာပူဇော်ပွဲပြီးစီးလို့ပူဇော်လာသူတွေပြန်သွားကြပြီးဖြစ်တဲ့အချိန်ပဲ။ကတ္တပတွေဟာဖះကိုတွေ့ကြတော့စကားအလှဝင်မှုဝေးစားစားပြောကြတယ်။ဖះဂေါရမဟာဒီနေ့မှဘယ်သွားနေပေးသွားနေတယ်မသိဘူးဒီနေ့ဒီမှာပူဇော်သူတွေလာရောက်ပူဇော်ကြတာယဟန်ဂေါတမကိုညှို့နေကြတာပူဇော်သူတွေရဲ့ပူဇော်တာခံဖို့လို့ပေါ့လို့ဖြစ်တယ်ကတ္တပတို့ဟာဒီနေ့မှာဂေါတမယဟန်ကိုမခေါ်မကောင်းခေါ်မကောင်းဖြစ်နေခဲ့သူများဖြစ်ကြတယ်ခင်ဗျားကအလေးမထားပဲဒီပွဲကိုရှောင်ရှားပေးခဲ့တာအတွက်ကတ္တပတွေအနေချောင်ခဲ့ရတယ်ဖះရဲ့လိုက်သိမှုကတ္တပကိုကြိုက်ပြီးတရားရ။ဖះဟာလိုက်သိစွာပေါင်းသင်းနေထိုင်သူဖြစ်တယ်။ဒါကြောင့်ကတ္တပကြီးဟာဖះကိုယဉ်ကြီးကျွမ်းဝင်စွာဆက်ဆံလာကြတယ်။ဒီလိုပေါင်းသင်းတဲ့အတွက်တနေ့မှာကတ္တပအကြီးငယ်ကဖះနဲ့ပြောဆိုရာကဖះရဲ့တစ္ဆာအယောင်ကိုရိပ်မိသိရှိသွားခဲ့တယ်။
သူဟာဒီလူဖြစ်တယ်ဆိုရင်လည်းသူ့တပည့်ကတ္တပ300ကျော်ကိုအစည်းအဝေးခေါ်လိုက်တယ်။စုံညီတဲ့အခါသူစကားပြောတာပဲ။ကတ္တပတို့ဘုရားထံတပည့်ခံကြပြီ။တပည့်တို့ငါတို့ယဟန်ဂေါတမရဲ့တပည့်အဖြစ်ကိုခံယူတော့မယ်။တပည့်တို့ကတော့ကြိုက်တယ်လို့ဆုံးဖြတ်နိုင်ကြတယ်။ယဟန်ဂေါတမရဲ့တပည့်အဖြစ်ခံယူလူကလည်းခံယူနိုင်ကြတယ်။မခံယူလူကလည်းမခံယူပဲနေနိုင်ကြတယ်။ကောင်းဆောင်ကတ္တပကဒီလိုပြောတော့တပည့်ကတ္တပတွေကပြန်ပြောကြတယ်။ဆရာကဒီလိုလုပ်ရင်တပည့်တို့လည်းဘာမှငြင်းဆန်နေစရာမရှိကြပါ။အားလုံးလည်းယဟန်ဂေါတမထံတပည့်ယဟန်အဖြစ်ခံယူကြပါမယ်လို့ပဲ။ကတ္တပတို့ရှိကဘာသာရေးအဆောင်ကြီးစွန့်ကြ။ကတ္တပဆရာတပည့်အားလုံးညှိနှိုင်းညီညွတ်ပြီးသွားရင်ပဲသူတို့စခန်းမှာရှိကြတဲ့တစ်ချိန်ကဘာသာရေးအသုံးဆောင်ပစ္စည်းတွေကိုမြေရစ်စရာမြစ်တဲ့လွင့်မျိုးပစ်ကြတယ်။ဒါကိုအောက်စခန်းတစ်ခုမှာရှိကြတဲ့ကတ္တပညီနဲ့တပည့်တွေကတွေ့ကြတယ်။ဘယ်လိုလဲဒါဘာဖြစ်တာလဲအဆရှိတဲ့မိခွန်းတွေမေးပြီးတပည့်တွေကိုစုယုံစီကအဖြစ်မှန်သိရှိရေးအတွက်နောင်တော်ကြီးကတ္တပစခန်းရှိရာကိုတက်လာခဲ့ကြတယ်။ညီကတ္တပတွေလည်းယဟန်တို့နောင်တော်ကြီးကတ္တပဟာသူညီကတ္တပတွေနဲ့သူညီတွေရဲ့တပည့်တွေကိုဖြစ်ကြောင်းကုန်စင်ရှင်းပြတယ်။သူနဲ့တပည့်တွေအားလုံးယဟန်ဂေါတမထံမှာပဲတပည့်ယဟန်ဖြစ်ယူကြတော့ဖို့ဖြစ်တယ်။ဒါကြောင့်စွန့်ပြစ်ကြတာပဲ။ညီတို့နဲ့တပည့်တွေကတော့နောင်တော်လူပဲလှုပ်ချင်လှုပ်ခွင့်ရှိတယ်မလှုပ်ဖဲလဲကိုကြိုက်တယ်လို့လည်းနေနိုင်ကြတယ်။နောင်တော်ကြီးကတ္တပရဲ့စကားကြားကြရတဲ့ညီကတ္တပတွေနဲ့တပည့်တွေဟာနောင်တော်ကြီးကိုပြန်ပြောကြတယ်။ဒီကတ္တပတွေနဲ့တပည့်တွေဟာနောင်တော်ကြီးကတ္တပကိုယုံစားသူတွေဖြစ်ကြပါတယ်။နောင်တော်ကြီးဟာအတိတ်ကောင်းမှုဟောင်းစွန်းတာအမှန်ဖြစ်ရမယ်။ဒီတော့ညီတို့နဲ့တပည့်တွေလည်းယဟန်ဂေါတမရဲ့တပည့်ယဟန်ဖြစ်ခံယူကြမယ်လို့ပဲ။ဖျားရာဇဂျူကြွားတယ်။ဖျားရှင်ဟာကတ္တပညီနောင်ယဟန်တထောင်ချန်ယံပြီးကာယာမရာဇဂျူမြုတ်ကိုကြွားတယ်။ဘယင်ပေမိတာရကဗိမိတာရဟာဖျားမှုဖျားမဖြစ်မီကတွေ့ဆုံစကားပြောခဲ့ဘူးသူဖြစ်တယ်။ယဟန်ကလေးကဘေကလေငငယ်ရီနဲ့ဘာကြောင့်ယဟန်လုံနေတယ်လဲ။သူ့တိုင်းပြည်ရဲ့အာဏာတဝက်ကိုသူ့ပေးမယ်လို့အထီးကမ်းလှမ်းခဲ့ဘူးလေ။ဖျားလောင်းလျာတိတ်တတဟာသူ့ကမ်းလှမ်းတာကိုညှင်းဆူခဲ့တယ်။တရားပဲရှာမယ်ပြောခဲ့တယ်။ဒီလိုဆိုလဲကောင်းပါပြီ။တရားရပြီဆိုရင်တော့သူ့မြို့တော်ကိုအရင်အခုဟောပြောဒီပါလို့ဖိတ်ကြားတယ်။ဖះဟာတရားရလို့အတော်အတန်ဖြန့်ကျက်ပြီးတဲ့အခါမှာရာဇဂျူကိုကြွသွားခဲ့ခြင်းဖြစ်တယ်။ဗိမိတာရဥပတကဖြစ်။ဘယင်ဗိမိတာရအာရဝန္တာဂျူဆိုပြီးသူ့ပိုင်ဝါဥယင်ထဲမှာလုံလောက်တဲ့အထိအကြောင်းတွေစောက်စီပြီးသူ့မြို့သူမြို့သားတွေပူးမြော်တွေ့ဆုံနာကြားလူသူတိုင်းနာကြားနိုင်အောင်ဖះကိုတည်င်းသုံးနေထိုင်စေတယ်။ဘယင်ဗိမိတာရကလည်းတရားတည်ပြီးချင်းကပ်သူဥပဒကတဦးအဖြစ်ခံယူလိုက်တယ်။မြူသားတွေတန်တရာကတ္တပဖြောက်မြို့သူမြူသားတွေဟာကတ္တပညီနောင်တို့ကိုတိကျပြီးတွေများကြတယ်။ဘာဥယင်မှာကတ္တပညီနောင်တို့နဲ့ယဟန်ဂေါတမတို့ရောက်နေကြတာကိုလာရောက်တွေ့ဆုံကြတယ်။သူတို့စိတ်မှာမရှင်းမရှင်းလည်းဖြစ်ကြတယ်။ယဟန်ဂေါတမဟာကတ္တပညီနောင်တို့ရဲ့တပည့်လားကတ္တပညီနောင်တို့ကယဟန်ဂေါတမရဲ့တပည့်လားလို့ပဲအမျိုးမျိုးကြိုက်တယ်လို့ပြောနေကြတာပဲဖြစ်နေကြတယ်ဒီယုံမှားဖြစ်ပွားမှုကိုကတ္တပညီနောင်တို့သိကြတဲ့အဖြစ်ရောက်တဲ့အခါနောင်တော်ကြီးကတ္တပဟာရှင်းလိုက်တယ်ဒီနေ့မှလာရောက်တွေ့ဆုံသူလူအများရောက်လာ kait ဖြစ်တယ်နောင်တော်ကြီးကတ္တပဟာဖျားရှိမောင်အရောက်သွားပြီးအယူအသေးပြုမှုအပြည့်နဲ့ဖျားကိုရှောက်ထားလိုက်တယ်။အရှင်ဟာတပည့်တော်တို့ရဲ့ဆရာအရှင်ဖြစ်ပါတယ်။တပည့်တော်တို့ဟာဆရာအရှင်ရဲ့တပည့်များသာဖြစ်ကြပါရင်အဆရှိတဲ့အကြောင်းတွေဖြစ်တယ်။မြို့သူမြို့သားပိဋကတ်လည်းမိကိုရင်နဲ့ညှင်းလိုက်တယ်လို့ငြိမ်းပြီးတန်တရားပြီးပျောက်ကြရတယ်။သူတို့ပူဇော်ရမယ့်သူဟာဖျားဖြစ်ကြောင်းသိပြီးဖျားကိုပူဇော်ကြတယ်။ဖះကလည်းပိဋကတ်ကိုတရားဟောတယ်ပိဋကတ်ထဲကအတော်များများဟာတရားကိုသိသွားကြတယ်ရသူလည်းရသွားကြတယ်တချို့ကတပည့်ယဟန်လုပ်ကြရင်တချို့ကဥပဒကာဥပခံသွားကြတယ်ဒ
ဒီအလုပ်တွေကိုသူ့တသက်တာရဲ့ကျန်တဲ့55နှစ်ကြာအောင်လုပ်သွားတယ်